အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတက္ကသိုလ်တင်ပြရေးသားထားတဲ့စိန်စိန်လားမောင်တို့ဆွေဇာတ်လမ်းလေးရဲ့တတိယပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဦးမမောင်ခါရအိမ်ရောက်ပြီးရှင်နှင်းနဲ့ရေးအေးဆက်ပြီးရေးချိုးလေရဲ့ကိုလည်းတက်စင်ပြီးတော့ညောင်းဖို့အိမ်ကြီးအိတ်တယ်။ဆရာကြီးထမင်းပွဲပြင်ရတော့မလား။မပြင်နဲ့တော့မနဲ့လား။ကြုံရောကိုအောင်ရောဟိုက်ဆွမ်မှာဝင်စားပြီးပြီ။ထောင်းနနာပြန်ထွက်သွားတယ်။ဥမမခိုင်ကနာယူကြည့်တော့ခဏနာရီခွဲပြီးရုံးမြင့်တန်းကြောင်ဖွင့်ပြီးတော့ဆိုဖာမှာထိုင်နေ။ချောကလျာခိုင်ရောက်လာတယ်။အော်တမီးလေးထိုင်လေ။ဖေဖေးစိတ်တဲ့ပြန်ရောက်ကြတယ်ဟာ။တမီးကိုမတွေ့ပါလားလို့တွက်မိရ။တမီးကိုထမင်းစားပေးမယ်နော်ဖေဖေးသိရဲ။ထမင်းစားပေးမယ်ဖေဖေးသိရဲဟုတ်လား။ဥမမခိုင်ကရှီးလိုက်တယ်။ဘာမှတော့စက်မပြော။ထောင်းနနာရင်ွေးချက်လင်မယ်နဲ့စနေမကင်းပကံကိုဇုံးငယ်လေးတွေတက်ပြီးယူလာတယ်။မနန်နာခမရအနာယူချင်ယူတော့ကြုတ်ခိုင်းစရာမရှိတော့ဘူး။ဒေါနနာပြန်ထွက်သွားလေ။ဖေဖေပြောစရာရှိရဲ့။တမီးမမေမေမရှိတော့ဘာမဆိုဖေဖေကိုပဲပြောရမှာပဲ။တမီးပြောချင်တဲ့စကားကဒီနေ့ညနေပိုင်းမှာမအောင်ဆိုမှုနဲ့တမီးရောမေတ္တာရှိရဲ့အကြောင်းဖွင့်ရလိုက်ပြီဆိုတာမလား။အဲဖေဖေကသိနေရဲ့။မအောင်ဆိုမှုရောရှိပါရဲ့ဖေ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 ကိုမျက်နှာချင်းမဆိုင်ရဲ့လို့ခေါ်လိုက်ပါတမင်းရှောင်းနေလို့ပြီးသွားတဲ့ကိစ္စမျိုးမှာမဟုတ်တာချောကလျာထိုင်ထိုင်နေရနေထပြီးတော့အောင်ဆိုးမှုရဲ့အခန်းတကခေါ်ခဲ့တယ်ထိုင်မောင်အောင်ဆိုးမှုတမင်းနဲ့မောင်အောင်ဆိုးမှုတို့ညနေကထမင်းစားခန်းထဲမှာမြစ်တာချင်းဖလှယ်တယ်လို့မနန္နာဖုန်းဆက်ပြောတယ်အင်ကဲလမ်းထွက်ရင်အိမ်မှာမြဲတဲ့မနန္နာအင်ကဲရှိမဲ့နေရာရဲ့ဖုန်းနံပါတ်ပေးထားလိမ့်ရှိရဒါဆိုညနေရအထောင်းနနာဖုန်းဆက်တာအန်ကက်စီရောဒါမှတယ်လီဖုန်းဆိုတာဘယ်မဆိုအချိန်မျိုးဆက်နိုင်တာပဲလေကျွန်တော်နဲ့ခိုင်မြတ်တာရှိသွားတာဒေါ်နနာအန်ကက်စီဖုန်းဆက်လို့တိတ်သွားတယ်လို့တခြားလူတယောက်ကလည်းဆက်လို့အဲ့လူလည်းတိတ်သွားပါတယ်တခြားသူဆိုတာကိုစရဲဆိုရဲလူပါအန်ကက်ကျွန်တော်ငွေ9000ပေးမယ်စီရင်1000ယူထားပြီးတော့ခိုင်နဲ့လက်ထပ်ဖို့စူးစမ်းခိုင်းတယ်လို့ပါအန်ကက်ရဲ့ဆန္ဒကိုပုံပွင့်လေးလေးပြောရရင်တော့တမီးခိုင်ရောတင်တော်ရဲ့သူတရားရယ်နေရာချပေးချင်တာအမှန်ပဲ။ကျောင်းမှာမပြီးသေးရပဲအဖေဖေ။တက္ကသိုလ်မှာအိမ်တော်ပြုတ်ပြီးကျောင်းတက်နေသူတွေအများကြီးတမီ။တမီးခိုင်မှာမိခင်မရှိကြဘူး။တကယ်လို့သူ့အမေသာအသက်ရှင်ရှိနေသေးရင်အိမ်တော်ရဲ့ကိစ္စကိုအန်ကဲသူ့အမေကိုလွှဲထားရုံမလား။အခုတော့အန်ကဲရပဲမိခင်နေရာရောဖခင်နေရာရောအုံနောက်နဲ့စဉ်းစားပေးနေရတာ။အဲ့ဒါကြီးဘာလို့ပြန်ပြောနေလဲဖေဖေ။မမေအကြောင်းထည့်ပြောတာလွမ်းစုကြည်ကွေးစရာပဲ။ထားရတယ်ပြောပါနဲ့ဖေဖေရှင်ထဲမှာတမျိုးကြီးခံစားရတယ်ဝမ်းမနေပါနဲ့တမင်းမောင်အောင်စိုးမကဖေဖေတို့အကြောင်းလိပ်ပတ်လည်အောင်တည်တည်ရမှာမဟုတ်တာမောင်အောင်စိုးမအမြင်မဲ့လေပန်ဆူရဲစိတ်ကန်းသွားပြီးတမီးလေးစာအုံညိုယူခဲ့ရတာအန်ကဲမှာတားမရှိလို့ပေါ့အဲ့ဒါတွေကပြီးပြီးသားတွေပါဖေဖေနောက်ပြီးဖေဖေကနဲ့ကိစ္စရလဲအောင်မြင်လာတာပဲလေဖေဖေပြောချင်တာပြောပြရစီတမင်းဖေဖေပြောသမျှအထိပယ်မဲ့ပြောနေရမှာမဟုတ်ဘူးသမီးနဲ့လက်ထပ်လို့အန်ကဲရဲ့တမက်ဖြစ်လာမယ်လို့ဟာအန်ကဲရုံုံကြည်ကြည်နဲ့အန်ကဲလှုပ်ချင်တာကိုလှုပ်ပေးရလို့ဖြစ်ရမယ်။ဒါပေမဲ့သမီးနဲ့လက်ထပ်ရမယ်သူဟာသမီးကိုယ်တိုင်ချစ်ခင်တယ်လို့ဖြစ်ရမယ်။သမီးမနစ်တက်တဲ့သူဆိုရင်လည်းအန်ကဲကတတ်မတိုးမအောင်။အဲသမီးကချစ်တယ်ဆိုရင်လည်းအန်ကဲရဲ့သဘောမတူတဲ့သူဆိုလည်းသမီးနဲ့မပေးစားဘူးပဲ။အန်ကဲရဲ့မန်နေဂျာချုပ်မောင်တစ္ဆာကသမီးကိုတပိုင်းတည်လို့လားမသိဘူး။ဒါပေမဲ့အန်ကဲကသမီးကိုမောင်တစ္ဆာကိုလက်ထပ်ပါမလားလို့တခုံးမှမဟုတ်။ဖေးရဲ့ဇနောင်းလိုက်ရောရပြီ။မနေ့တက်သူကိုလက်ထပ်ရရင်တမီးတက်တက်လုံးစိတ်ဆင်းရမှာစိုးရိမ်နေ။အေးအောင်ဟင်းကိုလည်းဒီအတိုင်းပဲအင်ကဲသဘောထားတာ။ဗျာအောင်ဟင်းဟုတ်လား။အဲ့လူကပန်းဆွဲစိတ်ကဲမှာခိုင်အောင်အတ္တမဏီတုံးခဲ့ရလို့ပဲ။ခိုင်နဲ့လက်ထပ်နိုင်တဲ့အထိအင်ကဲဆက်တွေ့မှုရှိလို့လား။အောင်ဟင်းနဲ့ဆက်တွေ့ရတယ်ရှိရဲဆိုပါတော့ဒါရီကတော့လှုပ်ဝက်ချက်တွေပါ။တကယ်လို့အင်ကဲရဲ့အကြောင်းစုံဖွင့်ပြောမယ်ဆိုရင်အောင်ဟင်းရဲ့အခန့်ကဏ္ဍကိုမောင်ရင်သဘောပေါက်လာမှာပါ။စေရရွှေဘကြောဆွေအမိကန်အဖွဲဟာဘယ်ရဘလို့ပေါ်လာလေလဲအောင်ဟဲရဲ့ထပ်ပြီးခွဲတဲ့အဖွဲလားဒါမှမဟုတ်အင်ကဲရဲ့လိုဘကိစ္စနဲ့ပတ်သက်လာအဖွဲအစ်တလားဆိုတာအင်ကဲကိုယ်တိုင်စဉ်းစားလို့အဖြေမထွက်ဘူးအောင်ဟင်းနဲ့လည်းတမိနဲ့လက်ထပ်ပြီးပေါ့အင်ကဲသဘောတူလားပဲအန်အောတော်လာမအောင်ဆိုမအောင်ဟင်းကိုမောင်ရဲစစ်တဲ့တွတ်ထားတာအင်ကဲရန်သူလို့တွတ်ထားရမလားအင်းမော်လေအင်ကဲအနေနဲ့အကြောင်းစုံဖွင့်ပြောတဲ့အခါမှာအော်ဒီလိုပါလားလို့မောင်ရင်သဘောပေါက်သွားမှာပါအောင်ဟင်းကိုလည်းတမီးကမနစ်တက်ဘူးလေ။နောက်ဆုံးတမီးနှစ်တက်တဲ့သူကမောင်အောင်ဆိုးမှုဖြစ်လာတယ်။အန်ကယ်ကျိနဲ့ပါတယ်။လူငယ်ရဲ့နှလုံးသားကိစ္စကိုသဘောလဲပေါက်တယ်။
ကိုချင်းလဲစားတယ်။တမိနဲ့မအောင်ဆိုးမောကဒီနေ့မှပြွင့်နေလဲလက်ခံတာပဲ။အင်ကဲကဥဝဲဆိုကြတယ်ကမွေးလာတယ်။ကို့တမိချောင်းကို့တိတ်တီးရပေါ့။မောင်အောင်ဆိုးမှုနဲ့ကြတော့တမိရဲ့အိပ်ကဲကြည့်ရတာ။အဲတင်းညွန့်နေပါလားလို့အင်ကဲတတိထားမိရဲ့။ဒါကြောင့်မောင်အောင်ဆိုးမှုရဲ့အကြောင်းအင်ကဲဘာသာကြိတ်ပြီးစုံစမ်းနေ။မောင်ရံမိပါမယ်သာ။ဥတလုံးတစ်ကောင်ချက်ဖြစ်နေရဲ့။ပညာတတ်အလုပ်လက်မယ်။နောက်မကြခင်ဝင်ငွေရအလုပ်တွေလုပ်ရတော့မယ်ဆိုတာအင်ကဲအဖို့ထိတ်စင်စားစရာမဟုတ်တာ။အင်ကဲသဘောကျတာမောင်ရဲ့အိပ်အတွေးနဲ့အိပ်အချင်းမိဘမျိုးရိုးတန်တယ်။မိကောင်းဖခင်တတ်သမီးပြီးသားတဲ့ကိုကျင့်တရားနဲ့တိတ်ခါရှိရဲ့လူငယ်ပေမဲ့အလေးလိုက်မဲ့အစားအာကစားနဲ့ကာယပညာမှာပဲအာယုံအဓိကထားတယ်။တမိဝန်တာကျင့်နေအောင်လို့ဖေဖေကသဘောတူရဲ့အကြောင်းတွေပြောနေရ။မောင်အောင်ဆုံးမမှာပစ္စည်းချုပ်တဲ့တာအန်ကယ်လုံးဝထက်မတော့ဘူး။အန်ကယ်တို့သားဖာမှာပြေဆုံးမိသားပဲ။နောက်ဆိုရင်အန်ကယ်ကမြန်မာပြည်အောင်မကောက်ဘူး။အိန္ဒိယမဟာရာဇာတွေတခြားနိုင်ငံကမီလီယံနာတန်ပေါင်းများစွာချမ်းသာတဲ့တတိယရောမှပြိုင်နိုင်မှာ။ဖေဖေရဲ့အဲ့ဒါယူအစွဲလန်းသိမ့်မထားပါနဲ့တော့ခိုင်တို့မှအခုလဲလူအောင်မကြပြေဆုံးနေပြီပဲပြီးတော့ဒီဖေအေးနဲ့ဒီသမီးပဲရှိရာဖေဖေကလည်းခြေတဲ့ဘက်ကကောင်းမှမကောင်းတာခီးကြံတော့မသိမ့်တော်တော့ပါဘူးဖေဖေအသက်ရွယ်ကလည်းထောက်လာပြီအေးဖေဖေကခြေတဲ့ဘက်မကောင်းလို့တားကောင်းနဲ့ရှင်မပြေးနိုင်ဘူးပဲထားဖေဖေဟောကြီးလက်နှစ်ဖက်တိတ်တန်တယ်တနက်ပြည့်ရမှလည်းဖြောင်းတယ်ဖေဖေကိုတားမြစ်တဲ့စကားတွေမပြောနဲ့သမီးဒီကိစ္စနဲ့ပတ်သက်ရင်ဘသူကတတားရမှာမဟုတ်ဘူးတကြမင်းစင်တာလည်းမရအောင်ကဲဖိဖိမိမယ်မောင်အောင်ဆိုးမှုနဲ့အမီတို့ဘယ်တော့လောက်လက်ထက်မယ်လို့ရှိမှန်းထားလဲဖြစ်ဖြစ်ပါပဲဖိဖိတမီးနောက်ဆုံးနဲ့အရာမှာပဲဖြစ်ဖြစ်ဖွဲရပြီမှာပဲဖြစ်ဖြစ်ပါအခုဖိဖိကသဘောတူထားပြီပဲဟာလက်ထက်တာတော့တမီးလူငယ်နေရာကသဘောအတိုင်းပဲတမီးကိုယ်တိုင်ကမောင်အောင်ဆိုးမှုတာလက်ထက်တော့မယ်လို့သိကြရင်ကိုသားတယောက်သဘောထားပြီတော့ဖိဖိကိစ္စကိုပြောကျင်တယ်အခုအညီလဲလူကျင်တယ်အကူသာတိတ်မကြရတဲ့အချိန်မှာခိုင်နှွေးမိသားစုဖြစ်လာမှာပဲဖေဖေကိစ္စရင်ပြောချင်ပြောပါဖေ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 လှုပ်ပေးစီခြင်းတဲ့လုပ်ငန်းကိုအကူရင်ထဲကလက်ခံနိုင်မှာလို့ပါမလှုပ်သင့်ဘူးတင်လုံးဝမလှုပ်ပါနဲ့တော်ကြမှာအကူလှုပ်ပေးရခိုင်ကြောက်ဆိုရင်ဘဘညာညာရောမပြောနဲ့အကူပြောရတဲ့စကားလိုပေါ့လောကကြီးမှာကိုမြတ်တော်အစော်ကားခံရတာအသေးနာစရာအကောင်းဆုံးပဲအကူဦးမမောင်ခိုင်ကမျက်မှောင်ကျုပ်ပြီးတမီးကိုကြည့်ရဲတမီးခိုင်ပြောနေအောင်တိတ်ပြီးမနစ်သက်ချင်းလားပြောပါအင်ကဲကျွန်တော်အင်ကဲကိုလောက်ကန်ပြီပေါ့စိတ်ဝင်စားနေပါတယ်ဒီအင်ဒီ channel သစ္စာစံစက်လုပ်ငန်းတွေအားလုံးစိတ်နဲ့တိဆောက်မှတည်ထားတာကွဖြာအင်ချန်တကားအုတ်တန်တွေမှာစိန်ပုံတွေထုတ်ပြီးဖော်ပြထားတာမအောင်စုံမှုတတိထားမိလားဘာလို့အဲ့လိုစိန်ပုံတွေကိုအထိမ့်မနဲ့ဖော်ပြထားမလဲသိလားတမိခိုင်ကပြောမပြအောင်လားမသိပါဘူးအင်ကဲခိုင်ကလည်းမပြောဘူးကျွန်တော်ကလည်းမမေးမိဘူးသားဆိုတမိခိုင်ကဖဖေအပေါ်မှာအင်မတန်တစ္ဆာကြီးနှုတ်လုံတာပေါ့ဦးချစ်တို့တော့မပြောပြဘူးဆိုတော့မှတ်ထားမှအောင်ဆိုမောတကယ်ပါလုံးမှာအဖို့အတန်ဆုံးနဲ့လူသားရဲ့အမတ်မောဆုံးအောင်စိတ်မဲကွယ်ရွှေကိုလည်းမမောပါနဲ့ဒါပေမဲ့စိတ်နဲ့ရွှေဟာတန်မိုးချင်းကွာတာရောပစ္စည်းအလေးချင်းနဲ့အရွယ်အဆောက်တွက်ပြီးအဖို့အနက်ကထိုက်တန်တာချင်းတိတ်ကိုကွာချတယ်စိတ်တွေကအဖို့အရန်တန်ပြီးအိတ်ထဲမှာအများကြီးတူတူတိတ်တိတ်ထိုင်နိုင်တဲ့အင်ကဲရဲ့လုပ်ငန်းနဲ့ဘလို့ပတ်သက်လို့လဲအင်ကဲတီချန်အင်ရောတစ္ဆက်စည်းစက်တွေရောစိန်နဲ့မတည်ထားရဲဆိုတာဘလို့လဲအင်ကဲစိန်နဲ့ဆောက်ထားရဲဆိုတာစိန်မျိုးရောင်းချပြီးတော့တီဆောက်ထားလို့ဆိုလွားလေစိန်ကြီးတက်တက်ရောင်းလာနော်ရွှေတပဲသားတော်မပေါ့ကျွန်တော်တော့ဘာဆိုဘာမှနားမလဲဘူးအင်ကဲဥမမောင်ခိုင်ကတီဗီကို remote control နဲ့ပိတ်လိုက်တယ်ကဲလာဒီကိစ္စအပေါ်တက်ကအင်ကဲအခန်းထဲမှာတွားပြောရအောင်ပြစရာကြီးလည်းရှိရဲ့ပြောပြောဆိုဆိုဥမမောင်ခိုင်ကအိမ်ပေါ်ကိုတက်သွားလေရဲ့ဖခင်လေကားပေါ်တက်သွားမှခိုင်ကအောင်ဆိုးမွေးရလက်တစ်ဖက်ကိုစုပ်ကားလိုက်တယ်ဖေဖေကတိတ်ကိုအဆွဲနဲ့ကြည့်ရကိုသူလှုပ်ချင်တာလေအကိုကိုဖွင့်ပြောပြီးတော့ခိုင်းတော့မှလှုပ်ရမယ့်အလုပ်ကအန်တီရဲလဲများတယ်စွန်လဲစွန်စားရမယ့်အလုပ်မျိုးပါအဲ့ဒါအကိုအနေနဲ့မလုပ်ပြရစေနဲ့လို့ညင်းပါလားယမညင်းချင်ဘူးခိုင်အကိုအပေါ်မှာအန်ကဲအမြင်ကစွဲတတိရှိရလို့လို့မြင်တာပွဲဥထမှာပြပြမသွားစေခြင်းပြီးတော့အန်ကဲကသူ့ကိစ္စမှာစံနာပြင်းထန်မှုရတယ်ခိုင်နဲ့တို့ရဲ့ရှားသက်ပဲကိစ္စပါခိုင်ခတ်သားအကိုရဲ့ခိုင်ရအကိုကိုတကယ်ရင်ထဲကချစ်ပြီးတော့ဖဖေရဲ့လုပ်ငန်းမှာအန်တီရဲ့ဖြစ်သွားမှာစိုးရိမ်တယ်တကယ်လို့ကိုတစ္ဆာကိုဖြစ်ဖြစ်ကိုအောင်ဟင်းကိုဖြစ်ဖြစ်ခိုင်နဲ့လုံးသားလက်မခံပေမဲ့ဖဖေလူကြလက်ထပ်ပြီးတော့ဖဖေကိစ္စမှာသူ့လုပ်ပြီးလို့ဖားအန်တီရဲ့ဖြစ်ဖြစ်ခိုင်ရစိုးရိမ်မိမှာမဟုတ်ဘူးတော်တော့ခိုင်ဒီစကားမျိုးနောက်ထပ်မပြောပါနဲ့
တို့အငယ်ခိုင်းလာလုံးမယ်။သွားစို့။ဦးမမကရဲ့အိတ်ခံထဲကိုခိုင်ရအောင်စိုးမိုးလက်ကိုဆွဲပြီးအရှိရဝင်ခဲ့တယ်။ညင်ညောင်းအိဆက်တဲ့နှစ်ယောက်အိတ်ကတဲ့ကိုပထမဆုံးမြင်လိုက်ရတယ်။ရေမြုပ်မှုရာအပေါ်မှာဖဲသားဝါနုနုအယက်ခင်ကောင်းအောင်လို့ရှိနေတယ်။ဦးမမခိုင်ရဲ့အိတ်ခံထဲပစ္စည်းဟုတ်တဲ့ရင်အဖိုးထိုင်အဖိုးတန်တာတွေပဲ။အင်ကယ်ပြမယ်လားကြည့်။နောက်မှအေးစိစကားပြောတာပေါ့။နရကမန်ရှုကစ်စီကိုခေါ်သွားပြီးအထဲမှာချိတ်ခဲ့ထားတဲ့တနတ်တွေကိုပြလိုက်တယ်။မောင်အောင်စိုးမမေးရအောင်မယ်တနတ်ပြစ်ကျွမ်းကျင်လား။ကျွမ်းကျင်တဲ့အစင်တော့မရောက်ဘူးထင်တယ်။ဒါမဲ့ဝါသနာကြောင့်ရောယောက်ျားတယောက်အနေနဲ့တက်အပ်ထားတဲ့ပညာအနေနဲ့ရောတနတ်နဲ့ရင်ပါတဲ့အစင်တော့ရှိပါတယ်အန်ကယ်။လက်တွေ့တယ်လုတ်ခဲ့ပါတယ်။လက်တွေ့လုတ်ခဲ့ရဆိုတာဘယ်လိုလဲ။အမဲလိုက်တာပါအန်ကယ်။ဟေးရန်ကုန်မှာနေပြီးအမဲလိုက်တာလား။ကျောင်းမှာတောင်ကလာတက်နေရဲ့တငယ်ချင်းစောခိုင်ပါနဲ့ကြောင်ရွှေပြေးတဲ့အခါမှာတောင်ကိုလိုက်သွားပါရဲ့စောခိုင်ပါကလည်းအမဲလိုက်ဝါသနာကြီးရဲ့လေသူနဲ့အတူတောင်ကိုရဲ့တောပိုင်းဖြစ်တဲ့စစ်တောင်းမျိုးဟုတ်ပကံကိုပဲညာညာနဲ့အမဲလိုက်ခဲ့ရပါအင်ကဲ။အော်မောင်အောင်စိုးမကစစ်တောင်းဟုတ်ပကံတည်းဟာအမဲလိုက်ဖူတာဟုတ်ရိုးမအထီရောက်လား။ရောက်ပါရဲ့ရိုးမအထီတောင်းတဲ့တည်းကျွန်တော်တို့သွားကြပါရဲ့မောင်အောင်စိုးမကအင်ကဲထင်တာတတော်မှာပဲအရေးအချင်းပုံနေသေးတာပဲဒီမဲ့တမီးခိုင်မောင်အောင်စိုးမကတကယ်ဖိဖိစိတ်ကြိုက်မျော်မှန်းထားအရေးချင်ရှိရသူပဲတမီးလေးခိုင်ကန့်ကောက်ပါတယ်မောင်အောင်စိုးမကနှစ်တိုင်းကြောင်ရွှေပိတ်တိုင်းစောခွန်ပါနဲ့လိုက်သွားပြီးတော့အမဲလိုက်တာပဲလားပထမနှစ်နှစ်စတိုက်လိုက်ပါတယ်ဟိုအဲ့နောက်တော့ကျွန်တော်အမဲပြည့်ရတာမပြည့်ချင်တော့လို့မလိုက်တော့ပါဘူးအန်ကင်တော်ရင်သားဆောင်လေးတို့တနာစင်များတော့လို့ပါပြီးတော့မတရားထင်လို့ပါမောင်အောင်စိုးမစိတ်အကြောင်းဘလောက်တီတီးခောက်မိလဲ။အဲ့ဒါကြတော့တုံညပါပဲအင်ကဲ။ကျွန်တော်ကြောက်မဲ့တနာပတ်သက်ပြီးတော့ဘာမှနားမလဲပါဘူး။သမီးခိုင်ဖေဖေကောင်အောက်ကတော့တွဲယူပြီးတော့မိခင်တစ်တာကိုဖွင့်ဟိုပစ္စည်းနှစ်ခုကိုထုတ်ယူခဲ့ပါ။ပစ္စည်းနှစ်ခုအနက်တစ်ခုမှာအိမ်ကျုပ်အရွယ်စားရှိရဲ့အဖြူအောင်တန်းတွေရဲ့ကြောက်တုံးဖြစ်လေတယ်။နောက်တစ်ခုကပန်းစိုးရဲစိတ်ကံရယူခဲ့တဲ့စာအိတ်ညိုဖြစ်လေတယ်။မောင်အောင်စိုးမစိုးဖောင်အန်ကက်နာဆွဲကတ်ထိုင်းကွယ်ဟုတ်တာကိုကြည့်စမ်းပါဦး။ကျွန်တော်အနေနဲ့ကတော့ကြောက်ခဲပြူတစ်ခုပဲအင်ကဲ။ဒါပေါ့ကွယ်။မသိသူကြော်သွားသိသူဖော်စားဆိုတာအဲ့ဒီကြောက်ခဲကိုတက်ကြွနဲ့ကြောက်သွေးစရာနဲ့ခွဲလိုက်သွေးလိုက်အင်ကဲထင်တယ်လေ။အနည်းဆုံးရတိစဉ်140ငောင်ရှိရဲ့စိန်တွေထွက်လာမယ်လို့ဒီအင်ရခွဲချက်စိတ်ပြပြီးရရှိခဲ့တဲ့စိန်တွေရဲ့စံချိန်တော့နဲ့ဒီဟာကိုနှိုင်းရှင်ခန့်မှန်ပြီးပြောရလေ။ကဲအင်ကဲကဒီကိစ္စရဲ့မူရင်းစိမျက်ကစပြီးတော့ပြောပြမယ်ဖြစ်ပုံကဒီလိုအင်ကဲရဲ့ပိုးပွားမိပါတွေကမိုးကုတ်အဆက်တွေတွင်းထွက်ကြောက်မြေတနာပိုင်းမှာကျွမ်းကျင်ကြတယ်ဒီတော့အင်ကဲလည်းနေတိုင်းမြင်တွေ့နေရတဲ့ပိုးပွားမိပါကြောက်လွန်ငယ်မှာအလိုလိုရင်ပါနေရပြီးတော့မိုးကုတ်ဘက်မှာစိတ်မထွက်ဘူးလေဒီတော့စိတ်နဲ့ပတ်သက်ရင်စိတ်နေဒါပေမဲ့မြေကြီးကထွက်လာတဲ့ကြောက်ကိုကျင်တော့ဒီကြောက်ကဘာကြောက်လဲဆိုတော့အသိတယ်တူတူပြောကြပါစို့ကွယ်မမခိုင်က forestry ဘွဲရပြရနဲ့တတော်ဌာနမှာခန့်နာခံရပြီးတော့ပြင်မနာကိုတတော်ဝင်တာဖြစ်တာဝန်ချခံရတယ်။တော်ရင်သားကောင်အမျိုးမျိုးမြင်တွေ့ရတယ်။တော်ပိုင်းကြကြကြီးလက်တွေရှိမှုဆိုရင်လည်းအပေါင်းအသင်ဖြစ်နေတယ်။မိမိလက်အောက်အမှုတန်းတတော်များများလည်းတာဝန်ထမ်းဆောင်ရင်မုံဆိုးတစ်ပိုင်းဖြစ်နေကြတယ်။မမခိုင်လည်းမုံဆိုးနားနည်းမုံဆိုးဖြစ်လာတယ်။လိုင်စစ်တနက်တွေရှောက်ထားရယူတယ်။တနက်ပြစ်ကျွမ်းလာတယ်။မုံဆိုးအတက်ကျွမ်းလာတယ်။မိဘကြောင်မြေတနာမျိုးမျိုးဖြစ်ပေမဲ့မမောက်ခါရတောပြော်ဝင်တော့လေမုံဆိုးဖြစ်လာတယ်ဝင်တော့မရပြင်မနာတစ်တော်ရုပ်လုပ်ငန်းတွေလည်းတောမစင်းတဲ့အချိန်ရောထိုင်ရတယ်ပြင်မနာသမီးရှင်တွေကဝင်တော့လေမမောက်ခါကိုလူလာကြတယ်မိမိလေနမဲရိုးရိုးလေးနဲ့ရှင်တယ်လို့မိမိလေကလည်းတတော်ဦးလာပြီးတော့ကြော်ရှင်းတဲ့အမျိုးသမီးလေတဦးရဲ့တော်သမီးဖြစ်နေတယ်မမောက်ခါရဲ့လုပ်ငန်းနဲ့လုံးဝမဆိုင်တဲ့ရွှေပတိလုပ်ငန်းနဲ့စင်ရွှေရတနာဆိုင်ဖွင့်လာတာမိမိလေးဆယ်တန်းအောင်ပါတယ်မိဘတွေကတက်ကတော့မလွတ်တော့ပဲနဲ့မိဘတွေရဲ့ရေတနာဆိုင်ပါထိုင်စီရယ်မိမိလေးရဲ့မိဘတွေကရှေးယူကြတယ်မမောက်ခံဝင်တော့မို့မမောချင်းမျိုးလည်းမရှိတခြားချမ်းသာခင်မီရဲ့မိဘတွေကမိမိရဲ့သမီးကိုစီနဲ့မမောက်ခံဖြစ်မြောက်စေချင်တာကြောင့်လူအောင်တွေတွေမမောက်ခံစီချင့်ကန့်နေစင်ပါပဲမမောက်ခံကမျိုးရဲဖြတ်သွားဖြစ်လာနဲ့တွေ့ရတဲ့စင်ရွှေရေတနာဆိုင်ကမိမိလေးအပေါ်မှာနှလုံးသားပေါက်ကွဲခဲ့တယ်မိမိလေးရလဲမြစ်တာစိတ်လေးတိမ်ညွန့်မိရဲ့အ
အမေကိုပြောလို့အဖြေပေးတတ်တယ်။အေးရောနှစ်ပတ်မိဘတဘောတူမိမိလေးနဲ့မမခိုင်တို့ထိုင်မြလက်ထက်ခဲ့ကြတယ်။မမခိုင်တော်စင်ရဲ့မိမိလေးလွမ်းရတယ်။ဒီလိုနဲ့ချောကလျာခိုင်တို့မွေးဖွားလာတယ်။သမီးလေးကအမေတူလေးမို့နူးဆို့အရွယ်ရနေအရန်လာအရန်ချော။သမီးလေးတတိတတာသုံးနှစ်အရွယ်မှာတော့မိမိလေးကွဲလွန်သွားရှာတယ်။လေလွင့်နဲ့မမခိုင်ဖြစ်လာရတယ်။သမီးလေးကမွေးကြတဲ့အဖိုးဖအိမ်မှာလကားဖို့ဖိုင်လက်မလကောင်နေရတာမို့မိခင်တိမ်ပါသွားပြီမဲ့မတိသက်တည်းရဲ့အရွယ်မို့အဖို့ဖားလက်မပဲပျော်ရွှင်နေတယ်။ဒီတော့မမောင်ခံရလဲစိတ်ချလက်ချတော့မှပျော်ပိုက်တော့တယ်။ဒီလိုနဲ့အန်ကယ်မြမပြီအနဲ့တော့အနဲ့ရောက်တယ်။သမီးလေးခံတတိယရဲ့အခါမှာအရက်20တလစသဖြင့်ခွင့်ယူပြီးတော့ပြင်းမနာကိုတွားနေလိုက်တာပဲ။ချောကလျာ8တန်းရောက်တဲ့နေ့မှာဥမမောင်ခံကိုလာရှုပို့တယ်။လာရွှေရဲ့အရှိတ်မြောက်ဖက်တောင်ပတ်နယ်စပ်တွေမှာကျိုးမွေးရတဲ့တတော်တွေများစွာရှိရယ်။လာရွှေရဲ့အရှိတ်တောင်ရုံရောတန်လယ်မြက်ကန်မှာနောင်ဖာမျိုးရှိရယ်။နောင်ဖာတန်လယ်ကိုပြီးအရှိတ်မြောက်ဖက်တောင်ပတ်တို့ဆက်တက်ရင်နေဆက်နေရာတွေဖြစ်လေရယ်။ခေါင်နဲ့ဝေးရဒေသကိုသွားရင်ဒေသခံခဲ့ထားတဲ့တောကောင်ကိုခေါ်ရတယ်။တောကောင်နဲ့မလုံလောက်ရင်လမ်းပြောက်အခကျင်ဝေးပေးပြီးငှားရတယ်။လာနဲ့မြို့ငှားပြီးရှိခအစုံလက်နဲ့အစုံနဲ့သွားရတယ်။ဦးမမောင်ကဒီလိုခီးကြံကြံတော်ကြံကြံသွားတာနှစ်ချိုက်တယ်။အဲ့မှာလုပ်ငန်းတပေါ့အရာနောင်ဖာမှာပစ်ဆက်ထောင်တာရဲ့ဦးကျော်ထောင်နဲ့ပေါင်းမိလေရဲ့ရင်းနှီးရဲ့မိတ်ဆွေတွေဖြစ်လာကြတယ်။အေးအဲ့ဒီဦးကျော်ထောင်ဆိုတာမောင်အန်အဟဲ့အဖေပဲလေကွာ။အဲ့တော့မယင်းဆွေရင်းနေပဲ။ဒါမဲ့လူမနော်လူတပေါ့ပေါ့မောင်ရ။ငွေကြေးအမြောက်များနဲ့ပတ်သက်လာတော့အကြံတူရန်သူမျိုးဖြစ်လာတတ်တာပဲ။အန်ကယ်ဆက်ပြောမယ်။စလိတ်တောက်ချင်တောက်နော်။အန်ကယ်လည်းစေးရန်ဖွာလာအောင်မယ်။အောင်ဆိုမိုစီဂရက်ထုတ်တော့တယ်။ဦးမမောင်ခါကစေးရဲမင်းညီပြီးတော့အရတာခံဖွာရှိုက်နေရဲ့။အန်ကက်အနေနဲ့တော်တဘုတ်ကိစ္စမှာကိုလာအမှုရန်ချူခေါ်သွားပြီမဲ့အင်အားမပြည့်စုံဦးကျော်တောင်လို့ခေါ်သွားရင်အဆင်ပိုပြေရဲ့။ဦးကျော်တောင်စီမှာလက်နက်လည်းရှိရဲ့။ငွေကြီးလည်းတက်နိုင်တယ်။အန်ကရုတတော်အဖွဲကိုတက်ဆိုင်ရလက်နက်ကန်အဖွဲကြီးထည့်ပေးရမဟုတ်လား။အင်းအဲ့ဒါကျိုးဝိုင်းတဲ့အခါမျိုးမှာဆိုပါတော့အခုကကျိုးဝိုင်းတဲ့မဝိုင်းတဲ့တတော်ကိုတွားပြီးလိလာဖို့ပဲ။နောက်တစ်ချက်ကလက်နက်ကန်အဖွဲပါလာရင်တောင်ကျက်သူနဲ့တိုက်ပွဲဖြစ်နိုင်တယ်။အဲဒီရောအန်ကယ်တို့ဟာတာဝန်နဲ့အမှုရန်အရာတန်းပုံစံမဟုတ်ပဲတာမန်အရတားပုံစံနဲ့ပဲတွားကြတာအသင့်တော်ဆုံးပဲလို့ဆုံးဖြတ်ပြီးတော့တွားကြတာလေ။အဲဦးကျော်တောင်ကလည်းတကယ်လို့ဒီတော့ရဲမှာကျုံပြင်ကတိုးသူမျိုးတွေရှိခင်တက်ဆိုင်ရချပေးတဲ့တစ္ဆက်လုံငန်းနဲ့ပတ်သက်တဲ့အပိုင်းမှာသူ့ဦးစားပေးဖို့အန်ကယ်ကထောက်ခံတင်ပြရမယ်ဆိုရင်သဘောတူညီချက်နဲ့အမျက်ထုတ်သေးရာအမေတော့တော်လေအမဲလိုက်ချင်တာလေဥကြောတော်မှာပါတာပေါ့လေထို့အဖွဲ့ကိုခေါင်းဆောင်သူမှဥမမောင်ခိုင်ဖြစ်လေတယ်ဥမမောင်ခိုင်ကသူ့ရဲ့လက်အောက်အမှုရန်တော်ကောင်ရဲ့ဥထောနာတယောက်ကိုပဲခေါ်လာတယ်လမ်းပြအဖြစ်ဥမဲဆွေသူတူတောင်းနဲ့နှော့အတိုင်းပေးပြီးခေါ်လာတယ်ဥကြောတော်ကတယောက်ထည့်လိုက်ပါတယ်တော်ခုတ်တော်ထွင်အတွက်ကြုံတယ်လို့အနည်းဆုံးရွာလူတွေငွေပေးငါဖို့ဆုံးဖြတ်တယ်တကယ်အဖွဲ့ဝင်လူရင်းနေမှာဥမမောင်ခိုင်ဥကျော်သားဥထောနာနဲ့ဥမဲလေးယောက်ပဲဖြစ်နေတယ်။လာတကောင်မြီးတကောင်အပေါ်မှာစားနေရိတ်ခါကြီးစံတတအဝိအစားစတာတွေတင်တယ်။အဓိကတော့မဲ့နေရာတော့ရှင်ကွဲတောင်ကြီးကိုဖြစ်နေတယ်။ခီးစဉ်စတဲ့နော်ကတော့အင်ဂျင်20အစိတ်ရှိရွာတန်ရွာငယ်လေးတွေကယောက်ျား3-4ယောက်ငါပဲတော်ခုတ်တော်ထွင်စက်တိုက်သွားကြတယ်။စံတွေအိုးခွက်တွေပါလာကြစကန်းချရမှာသမင်းချက်စားတယ်။အဲရှင်ကွဲတောင်လှမ်းမြင်ရနေရလဲရောက်ရောရွာကျေးစားလိုက်တဲ့သူတွေကဘလို့မှဆက်ခေါ်လို့မရတော့ရှင်ကွဲတောင်စီကိုလုံးဝမလိုက်ရဘူးတဲ့နှစ်သိကြီးရဲ့သွားတဲ့သူတည်တာပဲနှစ်ကြီးရဲ့ဆိုတော့အန်ကက်အမြင်ဘလို့လဲအဲ့ဒါတော့ရုံဝအခက်မရုံဝအခက်ပဲမအောင်ဆိုးမွေးညာပိုင်းကြောင့်ရင်ချက်ချက်ကြတွေဖြစ်တာလက်တွေ့ကြုံရတာတော်လဲတဲ့အတန်တွေငလင်လို့တလို့တုံဟီးသွားတာပဲသစ်ပင်မလို့ပဲမုံတိုင်းကြတဲ့အတန်မျိုးတွေကြားရတာအန်ကက်ရောဥကျော်တောင်ရောဒီလောက်တော့နဲ့တဲ့ခီးပေါက်မှာတော့မထူးတော့ဘူးရှင်ကွဲတောင်ကြီးရအောင်သွားမယ်ဆိုရင်ရှေ့ကိုတိုးကြတာတဖြည်းဖြည်းနှီးလာတယ်နောက်ဆုံးညလိုပဲပြောပါတော့လေအဲ့ညမှာအန်ဂရိုစကန်းချရင်လည်းချက်ပြုတ်စားကြတယ်ညဘက်ကျတော့ထင်းမိပူကြီးဖို့တာပေါ့အဲ့ဒီမှာထူးအဆန်တွေ့ရတာပဲမောင်ရင်ရှင်ကွဲတောင်ကြီးကစလိုက်မီထိုးတယ်လို့လင်းနေတာအန်ဂရိုဖို့ထားတဲ့မီးပူအလင်းအောင်တွားဟတ်တာနေမှာပေါ့မီးပူကမီးရောင်ကရှင်ကွဲတောင်ကြီးစလိုက်ထိုးတာလို့ဘယ်တော့မှမလင်းကျားထဲမှာတစ်ပင်တွေခံနေရအန်ဂရုဖို့တာမိဘကအနည်းမှရှိရတစ်ပင်ထက်ပြထေအောင်အနည်းအောင်မပေးနိုင်ဘူးအန်ကနဲ့ဥကျော်တောင်ကတော့အန်အောတာပေါ့ဥတော်နာနဲ့လမ်းပြဥမဲ့ရတော့ဒါကြောင့်ပြောတာပေါ့
ရှင်ကွဲတော်အင်မတန်နဲ့ကြီးရဲ့လို့အဲ့တောင်ရင်လင်းနေရကောက်ကွယ်ဆောက်ရှောက်နေတဲ့နှစ်တွေဖန်ဆင်းပြတာစားတတ်ပြီမော်ကွာသူတို့ယုံကြည်အတိုင်းပြောပြီလက်အုပ်ချီတောင်းမယ်ရှိခိုးတာပေါ့အဲ့လိုနဲ့ညှင်းနဲ့လာတော့ကင်းအဲ့လေထားပြီအိတ်ကြတယ်အိတ်ပြော်နေတော့မှကင်းဆောင်တဲ့ဥထောနာအော်တိုင်းထွက်လာလို့ထကြတာစင်တွေတအုပ်ကြီးပဲဟိုမှာလာနေပြီလာနေပြီလို့ဥထောနာအော်တယ်အမှန်လဲလာနေတာတွေ့ရတယ်အန်ကယ်လည်းထွက်ပြေးရပေါ့အဲ့လိုစွပြေးရလမ်းကြပါရှင်ကွဲတော်စုတက်တက်ပြေးရလေအန်ကယ်တွင်းတစ်ခုတည်းလိမ့်ကြပါတာအန်အိုးဘုကောင်တာညာကြီးတကောင်မှာတွင်းရဲကြသွားတဲ့အန်ကယ်နဲ့ဥကျော်သားကတယောက်ကိုတယောက်မြင်နေရတယ်အစမ်းမဲ့နော်အန်ကယ်မစမ်းနဲ့အန်ကယ်တို့ကြသွားတဲ့တွင်းကစိန်တွင်းလေအန်ကယ်ပြောပြတာခတွင်းတွေ့လုံလို့ဆက်ပြောပြမယ်ပြောရင်းနဲ့ပို့ပြီးလိမ့်ပက်လဲလာလိမ့်မယ်အဲ့လိုတွင်းရဲမှာအန်ကယ်နဲ့ဥကျော်သားတယောက်ကိုတယောက်မိရောက်အောင်မှမြင်တယ်လို့မြင်နေရတယ်တပြေးပြေးမှောင်ကြသွားပြီတော့အနီးကနေတယောက်ကိုတယောက်မမြင်တော့ဘူးအိမ်မှာလျှက်စစ်မီထုံထားရတယ်ဖြုတ်ကနေမိပြတ်တယ်လို့မှောင်သွားတာအမိခိုင်ဒီအခန်းမိကြောင့်ခလုတ်ပိတ်ပေးစမ်းထိုင်ရထပြီးတော့ခလုတ်ပိတ်လိုက်တယ်ချက်ချင်းဦးမမောင်ခိုင်ကစပွဲပေါ်မှာရှိနေရဲ့စပွဲတင်မိရဲ့ကိုဖွင့်လိုက်တယ်ဒီမှာကြည့်မောင်ရင်ဆွဆွမောင်ရကြောက်ခဲတလုံးမပြောတဲ့ဟာတေချာပြန်စီစမ်းဟုတ်ပါကြောက်ခဲမှာအလင်းအောင်ထွက်နေရတွေ့ရမို့လားအဲ့ဒါစင်ရဲ့အာနိသင်ပဲမအောင်ဆိုမသူကြီးပဲမှောင်နေမှာစင်ရအလင်းအောင်မထွက်ဘူးเอ้เบี้ยมีหยองเป็ดๆเลยဖြစ်ဖြစ်သူ့အပေါ်ကြောက်တာနဲ့သူ့ဆရာရောင်ပြန်ပြန်ဟတ်တော့တာပဲတဘောကအဲ့ဒါပဲတော်ရဲမှာအန်ကယ်ကမီးပုံကြီးဖို့တယ်အဲ့ဒီမီးပုံရဲ့အလင်းရောင်ကတွင်းထဲကိုရောက်တယ်တွင်းထဲကစိန်ကြောက်တော်နေရပြန်ပြီးအရာဟတ်တာရှင်ကွဲတော်ကိုစလိုက်မီးထုတ်တယ်လို့ဖြစ်တာစင်အုပ်ကြီးဝင်လာပြီးမီးပုံတနင်းသလားမသိဘူးပေါ့ကွာမီးပုံကြီးငိမ့်သွားတာအဲ့ရောတွင်းထဲမှာရောရှင်ကွဲတော်ရောမှောင်ကျသွားတာပဲအဲ့ဒီစိန်တွင်းရာတဘာဝအတိုင်းတွင်းဖြစ်နေရလားဒါမှမဟုတ်တမင်တူးထားရတွင်လားအန်ကယ်အန်ကယ်စိတ်အထင်နဲ့ပြောတာနော်ဒီရင်ခွဲတောင်ကျစ်တဝိုင်းမှာစင်အုပ်တွေချက်စားနေတာဒါကြောင့်လဲစင်တွေရနင်းသက်ထိုးတယ်လို့ပြန်လည်းမရှိသေးကုန်လားဖြစ်နိုင်တယ်စင်ဘက်သမားတွေကဘဝတုတ္တနယ်ပါတော့သူတို့တူမရဲ့စင်တောင်ကျောက်တွင်ဟာစင်တွင်းဖြစ်နေမှမသိဘူးဒီနောက်တော့စင်ုံမိသလားသူတို့ပဲစင်နှင်းခံရပြီးသိသလားဒါမှမဟုတ်စင်ဘက်သမားတွေညဘက်မီးဖို့ရင်စင်တွေကအလင်းအောင်ဟတ်လို့ရှင်ကွဲတော်ကြီးလင်းတော်တွေ့ပြီရှင်ကွဲတော်ကနှစ်ကြီးရဲ့ဒီလိုညပတ်ကြီးလင်းနေတာနမကြလို့လက္ခဏာပြတာပဲဆိုပြီးပြန်ပြေးကြသလားတော့မပြောတဘူးဒီနာတဝက်ကလူတွေကနှစ်ကြီးရအယိုးဆောင်ယုံကြည်နေရပဲလीဘာပဲဖြစ်ဖြစ်တွင်းရတော့လူတွေတူးခဲ့တွင်းမဲ့ဖြစ်ရမယ်တဘာဝတွင်းမဟုတ်နိုင်ဘူးအင်ကဲကဥကျော်တော်ပြောပြတယ်ဒီတွင်းကစိန်တွင်းပဲလို့အင်ညာတော့အင်ကဲနဲ့ဥကျော်တော်ကတွင်းနေမှာပဲမူးလေးနဲ့ထိနေကြတယ်။အပေါ်မတက်နိုင်တော့တာရောအပေါ်ရောက်ရင်စင်အုံးနဲ့ထွက်တွေ့မှာရောကြာမတက်တော့ဘူးလေ။အဲ့မူးလေးတော့ဥဒေါနာနဲ့ဥမဲတို့အော်ခေါ်တန်ကြရတယ်။တွင်းနဲ့ကနေအတန်ပြန်ပြီးတော့ဥဒေါနာနဲ့ဥမဲရောက်လာပြီးကျိုးတွေချပေးရဲ။အန်ကရပဲဥဒေါနာနဲ့ဥမဲကိုကျိုးနဲ့ဆင်းလာခဲ့ဖို့ခေါ်တယ်။နောက်ပြီးဒီနေ့ကကြောက်တွေကိုနိုင်တဲ့လောက်ဖက်ယူသွားကြောက်တွေထဲမှာစိန်တွေရှိရဲလို့ပြောပြတယ်။ဥဒေါနာနဲ့ဥမဲကစိန်တွေပါတယ်ဆိုတာသိမယော။ဟုတ်လို့ဟုတ်ညာဆိုတဲ့ဘောလောက်နဲ့သူတို့အိတ်ထဲကိုထည့်ယူကြတယ်။အင်ကနဲ့ဥကျော်တော်ကတော့တူရင်းနဲ့တူပြီးတော့ကျိုးဘုတ်အိတ်ထဲကိုထည့်ယူခဲ့တယ်။အဲအပေါ်ပြောင်းလို့ကြည့်လိုက်တော့စိန်တွေနင်းသွားတာစက္ကန့်တစ်ခုလောက်မမကျင်းနေရပဲ။လားနဲ့မြည်လဲဘယ်ထွက်ပြေးမှမသိတော့ဘူး။ဒီတော့ဒီကနေပဲပြန်မှုဆုံးဖြတ်တယ်။အင်ကစက်ကူပေါ်မှာမြေပုံအညွှန့်ရေးထားတယ်။ဆွဲပြီးရဲ့အနောက်မြေပုံစက်ကူလေးကောက်ချိုးပြီးလေးပိုင်းစုံတယ်။တစ်ပိုင်းစီလေးယောက်ဝယ်ယူရယ်လေ။နောက်တစ်ခေါက်လေးယောက်ပြန်ဆုပ်ပြီးတော့လာယူဖို့သဘောတူတယ်။ပြန်လာကြမယ်တာပြောတာအခုပြန်ကြဖို့အထွက်တာဘယ်လန့်ဘယ်လိုပြန်ရမယ်ဆိုတာမမှတ်မိဘူးလမ်းပြဥမဲကိုယ်တိုင်တော့လက်လျှော့ရတာဒီတော့အန်ကယ်ကကွန်ပတ်စ်အကူနဲ့လာတော့ကအရှိစုစုညုံပြတာတော့အပြင်မှာအနောက်စုစုသွားရင်တန်လူမြစ်စီရောက်ရောက်မှာပဲလို့တွက်တာဥမဲကိုယ်တိုင်ကလည်းလမ်းကိုစန်တော်ဝါဖြစ်နေတာအလာတော့ကတော်ခုတ်တော်ထွင်လမ်းကိုရှာပြီးမှမရအောင်ရှာရင်းနဲ့ပဲလမ်းကမှားလာတယ်အလာတော့ကလေးရက်ခရီးကအပြင်မှာလေးရက်ကြာရတဲ့တဝဲလဲလဲဖြစ်နေတာနောက်ဆုံးအန်ကယ်ကပဲကွန်ပတ်စ်ကိုကြည့်ပြီးအနောက်စုစုဥတီထွက်လာတာ။သုံးရမြောက်တဲ့နေကြာမှာတန်လွင်မြစ်စီကိုရောက်လာကြတာ။နောင်ဖာမျိုးရဲ့အထက်မြောက်ဖက်မိုင်နယ်ဆယ်လောက်အကွာကိုရောက်လာတာလေ။ဘလောက်ထိလမ်းမလာလဲဆိုတာကြည့်ပြီးတော့တူတူပြောရရင်တော့ဥကျော်တော်ကသူ့မျိုးနောင်ဖာမှာပဲနေခဲ့တာ။လမ်းပြဥမဲလည်းသူ့ရသူပြန်နေ။အန်ကယ်နဲ့ဥထောနာပဲလာရှို့ပြန်လာတာ။အန်ကယ်အထက်ရောက်အစီရင်ခံစာတင်နေ။လာရှို့အရှိတ်မြောက်ဖက်တောင်ဘက်နယ်စပ်တီပေါက်နေတဲ့သစ်ပင်တွေကတေးရိုင်းတွေသာဖြစ်တယ်။တန်လွင်မြို့ရောက်တဲ့အထိ
တဲယူကစရိတ်ကြည့်မယ်ဆိုရင်အချက်တွေပေါ့လေအိမ်တော်အင်ကခွင့်နှစ်ပတ်ယူပြီးတော့မိုးကုတ်ကိုပြန်တယ်မိဘရဲ့အဆက်အနွယ်တကက်တွင်းထွက်လာတဲ့ကြောက်သွေးပုတ်ကိုကြီးနဲ့တဲလာကြောက်တွေခွဲစိတ်သွေးလိုက်တာစိန်ဆိုးမှစိန်တွေထွက်လာတာပဲမောင်ရင်ဟာအဲ့ဒီစိန်မျိုးအိမ်တော်ကကာလာပေါက်စိန်နဲ့ထုခွဲပြီးတော့အင်ကရုံးကအလုံထွက်တယ်ရန်ကုန်မှာအခြေဆိုင်ဒီအိမ်နဲ့ချန်ယူဝယ်ပြီးတော့စောက်တယ်သစ္စနစနဲ့ဆန်ဆက်တီထောင်ပြီးတော့အခြေခံစည်းဝါးရေးလုပ်ငန်းကိုရင်းထားလိုက်တာတနေ့ကြော်ကြတယ်ဒီအတွင်းမှာတမီးလေးခန့်ရှည်ပြင်မနာသွားလိုက်ပြန်လိုက်လုပ်နေသေးတာအန်ကယ်တို့လေးယောက်ပြန်ဆိုပြီးတော့စိန်တွင်းရှိရစီကိုသွားဖို့မဆိုင်ပြင်ဘူးလားလောလောဆယ်မဆိုင်ပြင်နိုင်ခဲ့ဘူးပြန်ပြီးနောက်တစ်ခေါက်သွားဖို့ဆိုတာအန်ရဲ့တိတ်မြားရဲ့ကိစ္စလေဒီတော့တမီးလေးခန့်တွေခိုင်မာတဲ့စီးပွားရဲ့အရှင်ရလာမှနောက်ထပ်ရင်ကွဲတောင်စီလေးယောက်ပြန်ဆိုပြီးသွားမယ်လို့ဆုံးဖြတ်ထားတာတကယ်လို့လန်ခိမှာအန်ကယ်တေးကြီးပြည့်စည်သွားလဲတမီးလေးခန့်တွေအခြေခံကမှကြံခဲ့မယ်မောင်အောင်ဆိုးမှုယုံမလားတွင်းတက်ပစ္စည်းတခုကွာတိတ်အဖိုးထိုက်တယ်လားရင်ပန်ရှင်ခိုက်တယ်ဆိုရအယူအဆအော်လေအဲ့လိုတော့ခဏခဏကြောက်ပါတယ်အန်ကယ်ကိုတွေ့မဖြစ်တာမို့ရှုံတဝက်မယုံတဝက်ပါမယုံမရှိပါနဲ့ဟော်ရီချီတစ်ဖက်ဖြတ်ပြရတာလက်တွေ့နောက်တစ်ချက်ကလူတယောက်ဟာစီးပွားတရှိန်တို့တက်လာပြီဆိုရင်အန်တဲ့တခုကိုဖြစ်တတ်တယ်လို့လဲဆိုကြရမလားဒါလည်းမယုံမရှိနဲ့ကုသိုလ်နဲ့အကုသိုလ်ဟာတွန်တွဲတက်စမြဲအကောင်းရှိရင်အဆိုးရှိစမြဲပေါ့အန်ကိတ်မှာဇောရီအရန်ကန်နေရလေရန်ကောတိဆောက်နေတဲ့စက်ကိစ္စအင်ကိစ္စရောပြင်မနာတမိခိုက်စီကူးလိုက်တန်းလိုက်တွားကျင်တာရောပြင်မနာနဲ့တောင်ကတစ်တွေဝဲပြီးရန်ကောမှာတစ်ခွဲပေါ့တရားမှုတွေရောကျုံးလုံနေတာတနေ့ပြင်မနာအပြန်ထိုင်ဦးနာမှာကားမောက်တာမော်တော်ကားပေါ်ရီကခြေရောက်တစ်ဖက်ပေါ်ပြီးရဒူအောက်ခြေတလုံးရောစီစီညက်ကြည့်သွားတော့ခြေဖြတ်ပြစ်လိုက်ရတာစိန်တွေကခိုက်တယ်ပြောလဲရတယ်စီးပွားရေးအရန်တက်လို့အကုတုကံကလည်းချိန်ခွင်အလေးညီဒုက္ခတစ်ခုပေးခဲ့လို့ဆိုရင်လည်းရတယ်ဒီလိုနဲ့ဒုက္ခိတချိတ်ကိုကုသနေရတယ်အဲ့နောက်တမင်းလေးကိုပြတ်မခေါ်ခင်နောက်ဖားဦးကျော်သာတူတောင်းအဟင်အန်ကဲစီရောက်လာတယ်သူတို့ကလည်းစိန်တွေရခဲ့တာ哦နောက်ဖားတစ္ဆက်ကိုရောင်းမင်းစိန်ရရတဲ့ငွေတွေနဲ့ရန်ကုန်မှာပဲအခြေချတာအဲ့ဒါအန်ကဲနဲ့နောက်တစ်ခါရင်ခွဲတောင်သွားဖို့ဦးကျော်သာသာဖားလာညိတယ်အန်ကဲကဒုက္ခိတဆိုတော့ထပ်သွားဖို့မလွယ်ဘူးလေပြီးတော့တမိခောင်းလည်းဆယ်တန်းအောင်တာနဲ့ရန်ကုန်တက္ကသိုလ်ကူးဖို့ရှိနေသေးတယ်။ဒီတော့ဦးကျော်သားကအန်ကဲစီကိုမြေပုံပိုင်းရောင်းနဲ့ကြိုက်စေးပေးမယ်။အန်ကဲကမြေပုံပိုင်းကိုမရောင်းနိုင်တဲ့အကြောင်းပြောလိုက်တယ်။ဒါဆိုရင်ပြီးရဲ့။ဦးကျော်သားကသူ့သားနဲ့အတူရင်ခွဲတောင်သွားမယ်။ရရှိရဲ့အကျိုးအမြတ်ကိုထောက်ဝက်ပေးမှာပဲ။ဒါလည်းအန်ကဲကညင်လိုက်တယ်။အန်ကဲကပြန်မိတယ်။မြေပုံနှစ်ပိုင်းဆက်ရုံနဲ့ခီးလက်ပဲပေါ်လင်မလဲဆိုတော့ဦးကျော်သားကသူ့ဦးတော်သားနဲ့ဦးမဲစီကိုသွားပေးပြီ။ဒါမဲ့ဥဒေါနာလာရှုမှမရှိတော့ဘူးတဲ့။ဦးမဲလည်းသူ့ရမှာမရှိတော့ဘူးတဲ့။အန်ကက်စီယာမြေပေါ်ရရင်ဥဒေါနာနဲ့ဦးမဲကိုတွေ့အောင်ရှာပြီးမြေပေါ်ပါဝယ်ယူမယ်။ဥဒေါနာနဲ့ဦးမဲဟာရင်ခွဲတောင်ထပ်ပြီးသွားနိုင်မို့ငွေအင်အားမရှိရမို့အပြက်ရောင်မှာတည်ကြတယ်။ခက်နေရလူချမ်းသာအန်ကက်စီယာမြေပေါ်ရဖို့ခက်နေရ။ဥဒေါသားကအကူစရာတားအောင်ဟင်းရှိနေရောရင်ခွဲတောင်သွားနိုင်မို့ပိုးပြီးနှိစက်တာပေါ့လေ။အန်ကက်အဖို့မျောလင့်ထားတာတမိခန့်နဲ့လက်ထပ်မဲ့လူရောလူကောင်းတမက်ကိုပဲตาအစာမြုံနေရင်စောင့်နေရတာဒါမဲ့သွေးအေးအေးနဲ့စောင့်နေရပါဥတော်နာရဲ့မြေပုံပိုင်းနဲ့ဥမဲရဲ့မြေပုံပိုင်းတယောက်လို့ဗမာရှားရမယ်မှမသိရဖေဖေမောနေပြီကျန်တော့ခိုင်ဆက်ပြောမယ်ဖေဖေခဏအမောဖြေပါအောင်လွန်ခဲ့တဲ့နှစ်ကအိမ်ဦးလူရဲ့တယောက်ရောက်လာတယ်ဥမဲသားလို့ပြောတယ်သူ့အဖေဥမဲကတော့ကွယ်လွန်သွားပြီမကွယ်လွန်မရမြေပုံပိုင်းတစ်ခုတားအောင်ပေးပြီတတော်ဝင်တာဟာဥမမောင်ခံနဲ့တွားတွေ့ပါသမမဟောနောင်ဖာဥကြောတောင်တွားတွေ့ပါဒီမြေပုံပြပင်သူတို့နဲ့အတူရင်ခွဲတောင်ခေါ်သွားမယ်ဆိုလဲလိုက်သွားပါတကယ်လို့မလိုက်ချင်လဲငွေ9,000နဲ့ရောင်းမင်းရင်းနှီးစပါလို့မှာခဲ့တယ်အဲ့ရောဖိဖိကကောင်းပြီမြေပုံပြဟုတ်မယ်ချက်ချင်း9,000နဲ့ဝယ်မယ်လို့ပြောတော့မြေပုံတပါးလည်းမယူခဲ့ဘူးအန်ဒီရီရှိနိုင်လို့တကယ်တော့ဖိဖိကပေးဝယ်ဖို့သဘောတူတယ်ဆိုကြတည်းအားဖလဲမယ်လို့ပြောပြီးပြန်သွားတာအဲ့တော့အကိုရတဲ့စက်ကူပြလေးတစ်ပိုင်းစာခိုင်နှုတ်စီရောက်လာတာလေဖေဖေကိုယ်တိုင်မတော်နိုင်လို့ခိုင်သွားရတာတူလိုင်းနေရခိုင်ရကြောင်းသွားနေလို့ခိုင်ရောမမြင်ဘူးတော့ဖေဖေကသူ့ချင်းတဲ့နေရတမျိုးလွတ်လိုက်မယ်လို့ပြောလိုက်လို့တေးကြအဝိအစားအနှက်ဝက်ခဲ့ပါနှင်းစီပြန်ပန်ပါလို့ရေးထားတာဒါဆိုကိုအောင်ဟင်းတို့ဟာဦးမဲမြေပေါ်ကိစ္စအင်ကန်နဲ့ဆက်နွယ်မှာဘလို့သိလဲအဲ့ရဲ့အဲ့ဒီအချိန်မှာပန်းဆွဲဆက်ကဲမှာဖလဲမဲ့အကြောင်းရောဘလို့သိလဲအဲ့တော့အန်ကလေးစဉ်းစားရခံနေရမြေပုံရောင်းတဲ့သူတွေကိုသူတို့ကရောင်းမင်းသူတို့ကတက်ဆိုင်အောင်တိကျတင်ပြရမျိုးဖြစ်နေမလားပဲအဲ့လိုတင်ပြရတဲ့အတွက်အောင်ဟင်းတို့စီကလည်းထိုက်တဲ့တလောက်
ပေးသမျှသူ့မှာအမျက်ရမယ်လေ။ဒါလည်းဖြစ်နိုင်တာပဲအန်ကယ်။ကဲပြီးပြီးသားခဏပေးချိန်ထား။ဥမဲဆရာမြေပေါ်ထုတ်ပြမယ်။အန်ကယ်ကိုယ်တိုင်တော့ကြည့်ပြီးသားပဲ။ဥမဲမြေပေါ်ကအစ်စ်မန်တော့အစ်စ်ပဲ။အန်ကယ်ကိုယ်တိုင်ရေးဆွဲခဲ့ရဆိုတော့တေချာမဲ့မိတာပေါ့။ဥမမောက်ခံရယူထားတဲ့မြေပေါ်ပါနဲ့ဆက်ဆက်ပြရတယ်။စက်ကူအရောင်တွေအမျိုးအစားတူရောကစုပ်ဖြဲထားရတွေကိုဆက်တဲ့အရာလေးပါ။ဆက်ဆက်ကညင်းနေတယ်အခုအန်ကက်မှာမြေပုံနှစ်ပိုင်းရထားပြီးတော့ဥကြော်တောင်ရှိရအပိုင်းနဲ့ဆိုရင်သုံးပိုင်းဖြစ်သွားပြီတကယ်ရင်ကွဲတောင်အန်ကက်ပါလိုက်မယ်ဆိုရင်ဥကြော်တောင်ကသူ့မြေပုံပေးမှာပဲအဲဥဒေါနာဆရာမြေပုံရှာနိုင်ပြည့်စုံသွားပြီမြေပုံပြည့်စုံသွားရင်အန်ကက်ကရင်ကွဲတောင်ပြန်သွားတဲ့အခါကျွန်တော်ခေါ်သွားမှာပေါ့နော်ဟာဒါပေါ့အန်ကက်ဒုက္ခိတဖြစ်နေရပဲဥကြော်တောင်မှာတူသားအောင်ဟိမ့်ပါမယ်ချေတဖက်မရှိရဲ့အန်ကယ်ကကို့ဘာသာစိန်တွင်းနဲ့ဘယ်စင်းနိုင်တက်နိုင်မလဲဒီတော့အန်ကယ်လဲမောင်အောင်စိုးမို့နဲ့ရနိုင်တယ်လားအတက်နိုင်ဆုံးတူဖို့ကုတ်ဖက်ရမှာပဲလေကိုရကိုယူကြရမှာကွတွင်းနဲ့စိန်ကြောကြောက်ကဘလောက်အထိရှိမှမသိဘူးဒါကြောင့်မောင်အောင်စိုးမို့တို့ဇွဲတို့ကြန့်ခိုင်မို့တို့တက်တီတို့လင်မြန်ဖြက်လက်မို့အန်ကယ်ကြည်နဲ့ပင်တမိခိုင်နဲ့သဘောတူတာပေါ့ရောက်ခမနဲ့တမန်းဆိုတာစေတနာမြတ်တာမယ်ဒါအဖပဲမဟုတ်လားအိုးဖေဖေကလည်းတမတ်တမတ်နဲ့ခိုင်ရှက်ပါတယ်မရှက်နဲ့တမင်းဒီကိစ္စသာအောင်မြင်သွားရင်ကဘာပေါ်မှာချမ်းသာပါတယ်ဆိုရဲမီလီယံနာရွေနဲ့ဖေဖေတို့ပြိုင်နိုင်တယ်ဦးမမောင်ခိုင်ကသူ့ဆန္ဒပြင်းထန်လို့နဲ့စိန်တွေအကြောင်းပြောရလို့လားမသိတခြားအချိန်မှာပြုံးခဲရီခဲလာပေမဲ့အခုအခါမှာတော့တဟာဟာရီတန်ရွေထွက်ပေါ်နေလေရဲ့ဒီနေ့မှတင်ဆက်ပေးသွားတဲ့စိန်စိန်လာမောင်တို့ဆွေဇလန်လေးရဲ့တတိယပိုင်းကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်